ခုသွားမယ့်နေရာကတော့ကင်မရာမိုက်လေးပဲဖြစ်ပါတယ်ခင်ဗျဒီမိနစ်ပဲရှိပါအားလုံးပဲလိုက်ကြည့်ပြီးအများကြီးဖြစ်ပါတယ်ခင်ဗျငါတော့တိတ်မကြိုက်ဘူးကြိုက်ဖို့တော့နည်းနည်းကြာလေးပြည့်မှာသူကလိုက်လာသူလိုရာဒီမှာဆိုတော့ငါနည်းနည်းတေးအောင်ပဲငါတိတ်မကြီးသေးတော့ကြိုက်ဖို့မလွယ်ဘူးနောက်တစ်ချက်ထပ်ပြစ်လိုက်ပါတယ်အဲ့လည်းနောက်တစ်ခေါက်ပဲပြန်ပြစ်တယ်မမီလို့ဆိုပြီးတစ်ခေါက်ပြစ်တယ်ဟေးပွတ်ငါဟိုဘက်မှာမကိုက်လို့ဆိုပြီးဒီဘက်မှာထပ်ပြစ်တယ်ထပ်ဆွဲတယ်ဟိုကဘယ်မှာကျန်နေတယ်ဘာမှမချက်ဘူးအချိန်မှမလားမနေ့ဆိုဒီချာပေါ့လေသူတို့အစားရှာလို့ တွေ့လေအစားစားမှာမကိုက်လို့ဆိုပြီးနောက်တစ်ဘက်သွားတယ်နောက်ချားနေရထပ်ပြစ်တယ်ကြိုက်တယ်တွေ့ဟေးငါဖားရုပ်နဲတယ်မထိဘူးလွတ်ရတယ်ထပ်မိမယ်ဆိုပြီးထပ်ပြစ်တယ်နောက်တစ်ခေါက်ငါတော့ပြောက်သွားတယ်ဟိုကရောက်ဘူးယူလာတာဟဲ့ဘာလဲရန်နေမြန်ဒီဘက်ချမ်းမှာမကိုက်လို့ဆိုပြီးနောက်တစ်ဖက်သွားတယ်ရှောက်တယ်ဝီတွေ့မှကြောက်လို့ဆိုပြီးပြေးတော့မယ်အော်ငါခေါင်းနဲ့တွေ့ပြီးဆိုပြီးထပ်ပြစ်တယ်ဘယ်တော့ပြီးကြည့်လဲဟမ်ဘယ်တော့ပြီးသွားလဲအိုးနားလေးရတယ်အေးတည်ပြေးတယ်အဲ့ဒီချိန်မှာပဲချက်လေးပြစ်လိုက်ပါတယ်အဲ့ထင်လို့ပဲပြစ်လိုက်ပါတယ်ဆွဲတယ်အဲ့တော့မရှိပါဘူးကြိုက်လည်းမကြိုက်ပါဘူးတနေရာမကိုက်တနေရာပြောင်းတယ်ဟိုဘက်တော့ရွှေ့ပြောင်းတယ်ဟိုဘက်တော့ဖျားမယ်ဆိုပြီးသွားတယ်ဟိုဘက်ထပ်ပစ်တယ်ကိုက်မယ်ဆိုပြီးထပ်ပစ်တယ်နေပူတာဆက်စားတယ်အယုတ်ကြတာ၅ပါးလက်တယ်ဆွဲတယ်ငါတော့မကိုက်ပါဘူးဘလောက်ပဲဆွဲငါလုံးဝမကိုက်ပါဘူးဒီတဲ့တိုင်းကြိုက်ပြီဟမ်ဒီနားတစ်ကောင်ရှိတယ်အဲ့ဒီနားဒီတဲ့လားတဲ့လားဝေးထပ်ပြစ်လိုက်တယ်ဝေးမှသွားကြပါတယ်အဒမီနေကြဆိုဒီဘက်နော်ဟိုဘက်နော်ဟိုအလေလောက်ပဲနော်ဟိုနာမမိရကြအဲ့ဒီလေလားအဲ့ဒီအလေကငါလေတယ်သူပြန်လော်တာနော်ဟမ်ပြန်လော်လို့လဲသွားတာလော့တယ်အများကြီးပဲနော်လင်းနေတော့ကိုင်တယ်ဘရုံထားကိုင်လိုက်ပါတယ်ဒါပေမဲ့မမိပါဘူးတစ်ကိုင်နဲ့ညှိသွားပါတယ်ငါမမိပဲနဲ့တစ်ကိုင်ပဲမိပါတယ်ကြည့်
လားကိုက်တော့မရအောင် ညမိပြီနော် အေးလို့ အဲ့ဒီတိကောက်ရှိလို့နော် တင်းကုတ်ဟွာဖြစ်သွားတာ ချိန်တီကိုင်းနဲ့ညှိလို့ဖြောက်တယ်ဆွဲတယ်ပြောက်သွားပါပြီအကြောင်းကြီးရောလို့ဒီလောက်ပဲစုပ်သက်လိုက်ပါတယ်ဆက်ပြီးမများတော့ပါဘူးနောက်တစ်ပုတ်မှလာအောင်မှသုံးသည့်ကြည့်ပေးလို့အတွက်အများကြီးကျေးဇူးတင်ပါတယ်ခင်ဗျ